بعد فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. يا أيها الذين آمنوا كتب عليكم الصيام كما كتب على الذين من قبلكم لعلكم تتقون. صدق الله العظيم. الله جل جلاله أما نواله الله يعلم چیچلارے چیزو رو پی پارے اللہ چنرو درے گو دین رمضان لامیا کو پیانے سوزی گویں گو چیمی نو مولے منی کا رمضان لاغو لے اللہ چنرو درے گو چیمی گئے رے دین رمضان لاغو لے اللہ چنرو درے گو پیانے چیمی نو مورے منی کا چنرو لو بے امیاجی پوکو لے رمضان لاغو یا گئے بھی میں دین ترو دی دنیا لوکا ماں مشی جا رو بو ကျွန်တော်တို့ရဲ့မိသားစုထဲမှာကြည့်မလားကျွန်တော်တို့ရဲ့ရွှေမျိုးသားချင်းတွေထဲမှာကြည့်မလားကျွန်တော်တို့ရဲ့ပတ်ဝန်းကျင်ထဲမှာကြည့်မလားအေးအဲ့ဒီပုဂ္ဂိုလ်ရဲ့အသက်ကိုနှုတ်သိမ့်နိုင်တော်မူတော့အလ္လာဟာကျွန်တော်တို့ရဲ့အသက်ကိုလည်းနှုတ်သိမ့်နိုင်တယ်သို့တော့အလ္လာရဲ့အလိုမဲ့ကြည်ကျေလာတဲ့ကျေးဇူးတော်ဖြစ်တဲ့အလ္လာဟာကျွန်တော်တို့ရဲ့အသက်ကိုမနှုတ်သိမ့်ပဲနဲ့ကျွန်တော်တို့သူတွေကိုဒီနေ့ရမဒန်လမြတ်ကိုပြန်လည်စုံသေးခွင့်ကိုချီးမြှင့်တော်မူလိုက်တယ်ပြနာရှင်များအမိတ်ရှိတဲ့ဘုရုဟာဒုနီယာလောကမှာအလ္လာဟ်အမိတ်ကိုနာခံပြီးတော့အသက်ရှိရှိနေခွင့်ရတဲ့အဲ့ဒီပုဂ္ဂိုလ်ကြီးဟာအလုံးမဲ့နဖူးစာကောင်းတဲ့သူတွေဖြစ်တယ်ဟာဒီစ်တော်ထဲမှာအကြောင်းအရာတစ်ခုလာရှိတဲ့ဆာဟာဘီနှစ်ပါးတနေ့တည်းမှာတစ်ချိန်တည်းမှာအီမန်အစ္စလာမ်ကိုလက်ခံခဲ့တယ်အဲ့ဒီနှစ်ပါးတွေကနေတပါးကတော့အလ္လာဟ်လမ်းကိုတွားရင်းနဲ့ရှဟီးဖြစ်ပြီးတော့အလ္လာဟ်မိခံတော်မူခဲ့တယ်နောက်စာဘီတပါကတနစ်နေပြီးတော့မှအိမ်မှာပဲအလ္လာဟ်မိခံခဲ့တဲ့အဲ့ဒီနောက်မှာဒီစာဘီနှစ်ပါးရဲ့တကယ်ချင်းမိတ်ဆွေစာဘီတပါကအိမ်မက်မက်တဲ့ဘာအိမ်မက်မက်လဲဆိုရင်လူတွေဂျန်နက်ကိုဝင်နေကြတယ်ဒီစာဘီနှစ်ပါးကလည်းဂျန်နက်ကိုဝင်ဖို့အတွက်လာတော့ရှဟီဒီကိုဖရစ်စတာကတားလိုက်တယ်အိမ်မှာပဲအလ္လာဟ်မိခံသွားတဲ့ပုဂ္ဂိုလ်ကိုဂျန်နက်ကိုဝင်ဖို့ခွင့်ပြုလိုက်တယ်အဲ့ဒါလိုအိမ်မက်မက်တော့သူအံ့ဩတာပေါ့ရှဟီဒီကအရင်ဂျနက်ကြရမှာလေဟိုပုဂ္ဂိုလ်ကအိမ်မှာအလ္လာဟ်မိခန္ဓာဘယ်လိုလုပ်ဘူးတော့သူကအရင်ဂျနက်ကြသွားတာလေတမန်တော်မြတ်ကြီးဆလ္လာလာဟူအလိဝါဆလမ်ကိုအဲ့ဒီအကြောင်းကိုတွားပြီးတော့တင်ပြတော့တမန်တော်မြတ်ကြီးကဘာတင်ပြလဲဘာအမိတ်ရှိလဲဆိုရင်မှတ်နေရှဟီဒီရဲ့ဒရဂျာကလည်းအလ္လာဟ်ထံတော်ပါမှာအလွန်မဲ့မြင့်မားတဲ့တို့တော့ဟိုပုဂ္ဂိုလ်ကဒုတိယမှာတနစ်သူပို့ပြီးတော့နေခွင့်ရခဲ့တဲ့အတွက်ကြောင့်မို့သူဘလောက်နမတ်စေဖတ်ခွင့်ရမလဲဘလောက်ဇစ်ကရီလုပ်ခွင့်ရမလဲဘလောက်တီလာဝတ်တွေလုပ်ခွင့်ရမလဲဘလောက်ကောင်းမှုတွေသူလုပ်ခွင့်ရမလဲမင်းအဲ့ဒါကိုမစဉ်းစားဘူးလားဆိုလိုချင်တာကတနစ်ဒုနီယာလောကမှာပို့ပြီးတော့နေခွင့်ရခဲ့တဲ့အတွက်ကြောင့်မို့တနစ်အမလ်အဘာဒတ်တွေပို့ပြီးတော့လုပ်ခွင့်ရတယ်အဲ့ဒီအပေါ်မှာသူဂျန်နက်ကိုအရင်ရရခြင်းဖြစ်တယ်ဟာအလ္လာဟ်ကျွန်တော်တို့တွေကိုရောကျွန်တော်တို့ရဲ့မိဘဆရာသမားတွေရဲ့တက်တမ်းမှာကောအလ္လာဟ်ဘာရကတ်ကိုချီးမြှင့်တော်မူပါသည်အလ္လာဟ်ကျွန်တော်တို့တွေအားလုံးကိုကြံ့ကြံ့မမာနဲ့တက်ကြွရာကြောအလ္လာဟ်အမိတ်ကိုနာခံပြီးနေနိုင်တဲ့ဆွမ်းအားကိုအလ္လာဟ်ချီးမြှင့်တော်မူပါသည်အလ္လာဟ်ရဲ့ကျေးဇူးပါပဲအလ္လာဟ်ကျွန်တော်တို့တွေကိုဒီနေ့ရမဇာန်လမြတ်ကိုအလ္လာဟ်ပြန်လည်ချီးမြှင့်တော်မူလိုက်တဲ့ရမဇာန်လမှာအလ္လာဟ်ရမဇာန်လအလုံးမဲ့ထွမြတ်တယ်လအလုံးမဲ့မွမြတ်တယ်လရမဇာန်လဘလောက်ထွမြတ်တယ်လေဘလောက်မွမြတ်တယ်လေရဇဗ်လစာရုံးမဲ့ရှိနေတယ်တမန်တော်မြတ်ကြီးအလ္လာဟ်ထံမှာဒုအာလုပ်နေတယ်ဝမလိဂနာရမဒန်ယာလာရမဇာန်လမြတ်ကိုစုံသီးခွင့်ကိုအလ္လာဟ်ချီးမြှင့်တော်မူပါရဇဗ်လရဲ့လကိုမြင်တာနဲ့တမန်တော်မြတ်ကြီးကအလ္လာဟ်ထံမှာဒုအာလုပ်တယ်အလ္လာဟူမဘာရစ်လနာဖီရဇဘဝရှာဘန်ဝဘလိဂနာရမဒန်ယာလာရဇဗ်လထဲမှာဘရကတ်မင်္ဂလာအဖျားဖျားကိုချီးမြှင့်တော်မူပါရှာဘန်လထဲမှာလည်းဘရကတ်မင်္ဂလာအဖျားဖျားကိုချီးမြှင့်တော်မူပါ၎င်းတို့အိုအလ္လာဟ်ကျွန်တော်မျိုးတို့သူတွေကိုရမဇာန်လမြတ်ကိုစုံသီးခွင့်ကိုချီးမြှင့်တော်မူပါအလုံးမဲ့ထွမြတ်တဲ့လအလုံးမဲ့မွမြတ်တဲ့လဒီကြားထဲမှာအလ္လာဟ်မောက်မပေးလိုက်ပါနဲ့ဒီကြားထဲမှာအလ္လာဟ်ကြမ်းမရင်ချိုးတဲ့ပြီးတော့အိယာထဲမှာဘုံဘုံမလဲရပါစေနဲ့ယာလာရမဇာန်လမြတ်ကိုစုံသီးခွင့်ကိုချီးမြှင့်တော်မူပါဟာရမဇာန်လမလာခင်နေ့ရနဲ့ရမဇာန်လကိုရဖို့အတွက်တမန်တော်မြတ်ကြီးဆလ္လာလာဟူအလိဝါဆလမ်အလ္လာဟ်ထံတော်ပါမှာဒူအာတွေတောင်းနေ
သူတော်ဒီနေ့အလ္လာဟ်ဝါလာရီဟာတဲ့ရမဇာန်ဘလာငယ်6လအရင်ကနေရမဇာန်ကိုရဖို့အတွက်အလ္လာဟ်ဒီမှာဒူအာတောင်းတယ်ရမဇာန်ပြီးသွားလို့ရှိရင်နောက်6လမှာရမဇာန်မှာလှုပ်ထားတဲ့အမလ်အီဘာဒတ်တွေကိုအလ္လာဟ်ကဘူလုပ်ဖို့အတွက်ဒူအာလုပ်တယ်ရမဇာန်ဘလောက်ထွန်းမြတ်တယ်လဲအလ္လာဟ်ဟာတဲ့ဟာဒီသ်တော်ထဲမှာလာရှိတယ်ရမဇာန်ကိုကြိုဆိုတဲ့အနေနဲ့ရမဇာန်ဘလာငယ်တနည်းအရင်ကနေဂျန်နတ်ကိုအလ္လာဟ်ကစီချေထားတယ်اذا كانت اول ليله من شهر رمضان هبت ريح من تحت الارض رمضان لا يرمى ညရောက်လာပြီဆိုရင်အလ္လာဟ်ရဲ့အရက်တော်ရဲ့အောက်ကနေလေတမျိုးကတိုက်ခတ်လာတဲ့အဲ့ဒီလေကိုမူစီရာလို့ခေါ်တဲ့အဲ့ဒီလေတိုက်ခတ်လာတဲ့ပုံမှာဂျန်နတ်ထဲမှာအလုံးမဲ့နဝင်ချိုးတဲ့အတန်နဲ့ထွက်လာတဲ့အဲ့ဒီအတန်ကိုကြာပြီးတော့ဂျန်နတ်ရဲ့အတွင်းထဲမှာရှိတဲ့ဟိုးကညာပြိုတွေဂျန်နတ်ရဲ့အဝကိုထွက်လာပြီးဂျန်နတ်ရဲ့တကမှုကိုမြင်ရင်မဟာဇီလိုင်လာယာရီဒွာနယ်ဂျန်နာမဟာဇီလိုင်လာအိုရီဒွာဒီညကဘာညလဲအလုံးမဲ့တာယာနေတဲ့အလုံးမဲ့ကြည်နူးနေတဲ့ရီဒွာဒီညကဘာညလဲဂျန်နတ်ရဲ့တကမှုရီဒွာကအဖြစ်ပြီးတယ်ဟာဒီဟီအဝလူလိုင်လက်တမင်ရှာရီရမဒန်ဒီညဟာရမဇန်လရဲ့ပရမညဖြစ်တဲ့ရမဇန်လပရမညာရောက်လာတာနဲ့တပြိုင်နဲ့အလ္လာဟ်ဂျန်နတ်ရဲ့ဒဂမူရီဒွာန်ကိုအမိပေးတယ်။အိုရီဒွာန်အစ်ဖတာအဘဝဘလ်ဂျီနန်။အိုရီဒွာန်ဂျန်နတ်ရဲ့တကားကိုဖွင့်လိုက်တော့ယာမာလစ်အဂလစ်အဘဝဘလ်ဂျဟိမ်။အိုမာလစ်ဂျဟန်နမ်ရဲ့တကားကိုပိတ်လိုက်တော့ရမဇန်လအလုံးမဲ့ထွမြတ်တယ်လားအလုံးမဲ့မွမြတ်လာတယ်လားအဲ့ဒီရမဇန်လမြတ်အလ္လာဟ်ဂျလဂျလာလူအမန်နဝါလူကျွန်တော်တို့တွေကိုပြန်လဲချီးမြှင့်တော်မူလိုက်တဲ့အရင်ရအွမတ်ကိုလည်းအလ္လာဟ်ရမဇန်လရဲ့ရိုဇာကိုဖရဇ်အဖြစ်နဲ့တတ်မှတ်တော်မူတဲ့ကျွန်တော်တို့တွေကိုလည်းရမဇန်လကိုအလ္လာဟ်ချီးမြှင့်ပြီးရမဇန်လရဲ့ရိုဇာကိုဖရဇ်အဖြစ်နဲ့အလ္လာဟ်တတ်မှတ်တော်မူလိုက်တဲ့ရမဇန်လရဲ့ရိုဇာအလ္လာဟ်ကျွန်တော်တို့ရဲ့အပေါ်မှာဖရဇ်အဖြစ်နဲ့တတ်မှတ်တော်မူတဲ့အရင်ယွမ်မတ်ရဲ့အပေါ်မှာလည်းဖရဇ်အဖြစ်နဲ့တတ်မှတ်တော်မူတဲ့သို့တော့အရင်ယွမ်မတ်ကိုကြတော့အစ်ဖတာရီကနေအစ်ဖတာရီအချိန်ထိအရင်ယွမ်မတ်ကိုကြတော့ရိုဒါရဲ့အချိန်ကဘယ်အချိန်ကနေဘယ်အချိန်ထိလဲ24နာရီလုံး24နာရီလုံးအစ်ဖတာရီကနေအစ်ဖတာရီထိအစ်ဖတာရီအချိန်ရောက်ပြီဆိုရင်စားစရာတောက်စရာရှိတာစပြီးရင်ပြန်ပြီးတော့ရိုဇာအချိန်ပြန်စပြီး24နာရီလုံးတို့ရိုဇာထားရတယ်ဒီအွမ်မတ်ကျွန်တော်တို့ကကြတော့အလ္လာဟ်ဘလို့အခွင့်အရေးချင်းမြင်လဲဘလို့အလ္လာဟ်လွယ်ကူမှုချင်းမြင်လဲဆိုရင်ဆိုပေစာဒစ်အချိန်ကနေနေဝင်တဲ့အချိန်ထိပဲမနေ့ပိုင်းပဲညပိုင်းမဟုတ်ဘူးအရင်ယွမ်မတ်ကတော့24နာရီရိုဇာထားရတဲ့အစစမှာဆာဘာတွေ24နာရီလို့ရိုဇာထားတဲ့ဟာဒီသ်တော်ထဲမှာလာရှိနေဆာဘီရဘာအဲ့ဒါလို24နာရီရိုဇာထားရင်လည်းအစ်ဖတာရီအချိန်မှာသူအိပ်ပျော်သွားတယ်အစ်ဖတာရီသူမလုံလောက်ရဘူးသဘောကမစားလိုက်ရဘူးသူအိပ်အံ့လို့တော့အစ်ဖတာရီရဲ့အချိန်ကုန်သွားပြီနောက်နေ့ရရိုဇာစပြီအခုသူဘာမှမစားဘဲနဲ့နောက်နေ့ရက်ရိုဇာကိုသူထားတော့ဟာဒီသ်တော်ထဲမှာလာရှိတယ်အဲ့ဒီစားပြီးမူပြီးတော့လဲကြပါတယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ထံတော်ပါကိုဒီတရင်ကရောက်သွားတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်စိတ်မကောင်းဖြစ်မိတယ်တမန်တော်မြတ်ကြီးကစိတ်မကောင်းဖြစ်ခဲ့တယ်အဲ့ဒီပုံမှာအလ္လာဟ်ဘကနေပြီးတော့အာယတ်တော်ကြလာတယ်ဟတ်တာယတဘိယနာလကမုလ်ခိုင်ဒ်အလ်အဗယဒ်မင်အလ်ခိုင်ဒ်အလ်အစဝဒ်မင်အလ်ဖဒ်ရိုဒါရဲ့အချိန်ကိုအလ္လာဟ်တတ်မှတ်ပေးလိုက်တယ်ကဲဒီအွမ်မတ်အတွဲဆိုပေစာဒီကရဲ့အချိန်ကနေပြီးတော့နေဝင်တဲ့အချိန်ထိပဲဟာဒီအွမ်မတ်ကိုအလ္လာဟ်အများကြီးအခွင့်အရေးတွေချီးမြှင့်တယ်အလ္လာဟ်ဒီအွမ်မတ်ရဲ့အစဉ်တန်းအလ္လာဟ်တန်တော်ပါမှာအလုံးမဲ့မြင်မာလာတဲ့ဟာဒီသ်တော်ထဲမှာလာရှိတဲ့နောက်ဆုံးမှာမှလာတဲ့အွမ်မတ်ဒုဒောပရမအူဒုံဒီဂျန်နတ်ကိုဝင်လိုက်မယ်အင်နယ်ဂျန်နတ်ဟူရမတ်အလလ်အန်ဘီယာဟတ်တာအဒကူလာဟာတမန်တော်မြတ်ကြီးအမိန့်ရှိတဲ့ငါတမန်တော်ဟာနောက်ဆုံးမှာမှပွင့်လာတဲ့ဒုဒောငါတမန်တော်ဟာပရမအူဒုံဒီဂျန်နတ်ကိုဝင်လိုက်မယ်ငါတမန်တော်ဂျန်နတ်ကိုမဝင်မချင်းဘယ်နဗီမှဂျန်နတ်ကိုဝင်လို့ရမှာမဟုတ်ဘူးငါရဲ့အွမ်မတ်ကလည်းနောက်ဆုံးမှာမှလာတဲ့အွမ်မတ်ဒုဒောပရမအူဒုံဒီဂျန်နတ်ကိုဝင်လိုက်မယ်ငါရဲ့အွမ်မတ်ဂျန်နတ်ကိုမဝင်မချင်းဘယ်နဗီရဲ့အွမ်မတ်မှဂျန်နတ်ကိုဝင်လို့ရမှာမဟုတ်ဘူးဒီအွမ်မတ်ကနောက်ဆုံးမှာမှလာတယ်တို့တော့ပရမအုဒုံကြီးဂျန်နတ်ကိုဝင်လိုက်မယ်
di ummat ko Allah ha amyaji akwai yire chimi ne ha di ummat ko Allah balaudi akwai yire chimi ne solo shi akulo ramzala ma Allah ha jannat je daga go phin khai lai da jahannam je daga go pai khai lai da di ummat atwa da ni phit de ayin yin ummat ma di akwai yire ma shi ga bu akulo ramzala ma Allah ga jibril go ame shi de jibril to shaitan go phan shaitan ye lebin ne ma tan nyu de go so tu go Penere go picha, eri akunyi, ayinyi ummat de mayage bu, di ummat ko be, Allah ga chimi nge ra. Roza dhari go, ji darwari, kong darwari, lima pnyantan dire darwari. Nau so, tu imbao tre ma shire, poyose kaliri ga asa, dua taumi re, eri akunyi, ayinyi ummat ka mayage bu, di ummat ko be, Allah chimi nge ra. Kadarnya ayin yi ummat ko Allah ma chimi nge bu di ummat ko ba Allah chimi nge re adro akun yi re amya ji zakat ayin yi ke donga ayin yi ummat ta re tu sin da re zakat pasan salu ma ya bu di ummat ta ma shi re tathe re zakat thawa me tu sin da re ko sa bu to Allah khwin pyu da re ပြောကျင်တဲ့စကားကဒီအွမ်မတ်ကိုအလ္လာဟ်အများကြီးအခွင့်အရေးတွေကိုချီးမြှင့်နေနှစ်ဖြင့်ကယာမတ်နေ့ကျရင်ပရမအူဆုံးကြီးဂျန်နတ်ကိုဝင်ရမယ်အွမ်မတ်အေးဒီအွမ်မတ်ကိုကြတော့ရိုသာရဲ့အချိန်ဘယ်အချိန်ကနေဘယ်အချိန်ထိလဲဆိုပေစာသီကအချိန်ကနေနေဝင်တဲ့အချိန်ထိပဲဟာအလ္လာဟ်ကျွန်တော်တို့တွေကိုရမဇာန်လမြောက်ကိုချီးမြှင့်နေရမဇာန်လမှာအလ္လာဟ်ရိုဇာကိုဖရက်စ်အဖြစ်နဲ့တတ်မှတ်တော်မူလိုက်တယ်။အေးအဲ့ဒီရိုဇာအပေါ်မှာအလ္လာဟ်ဘာပေးမလဲ။ရိုဇာအပေါ်မှာအလ္လာဟ်ကျွန်တော်တို့ကိုဘာဆဝါပေးမလဲ။အလ္လာဟ်အကဘာရိုဇာရဲ့အပေါ်မှာအလ္လာဟ်ဘာပေးမလဲဆိုရင်ရိုဇာရဲ့ဆဝါဒီအလ္လာဟ်ကိုယ်တိုင်တော်ဖြစ်တယ်။အလ္လာဟ်ကိုရောတိုင်းဖြစ်တဲ့ရိုသာရဲ့ဆဝါးရိုသာပေါ်မှာဘာရမလဲအလ္လာဟ်ရမယ်ဝါနာဥဂျဇာဘီဂျန်နဲ့နမာဇ်ဂျန်နဲ့ဇီကီရ်တီလာဝတ်အီဘာဒတ်ဟတ်ကူဘာနီအီတီကာဖ်အဲ့ဒါတွေအားလုံးပေါ်မှာဂျန်နဲ့ကြမယ်ရိုသာပေါ်မှာအလ္လာဟ်ရမယ်ရိုသာပေါ်မှာအလ္လာဟ်ရမယ်ရိုသာရဲ့ဆဝါးကိုအလ္လာဟ်မိမိရဲ့လက်တော်နဲ့ချီးမြှင့်တော်မူမယ်အမယ်၃မျိုးရှိတယ်တဲ့အဲ့ဒီအမယ်၃မျိုးရဲ့ဆဝါးကိုအလ္လာဟ်ကိုယ်တိုင်အလ္လာဟ်ရဲ့လက်တော်နဲ့ချီးမြှင့်တော်မူမယ်တခုကတော့သူတစ်ပါးကိုမာဖ်လုပ်လိုက်တာဖမန်အဖာဝအစလဟာဖအဂျရူဟူအလ္လာဟ်ဘုရုကသူတစ်ပါးကိုမာဖ်လုပ်လိုက်တဲ့ကျွန်တော်လက်စားချေလို့ရတဲ့ကျွန်တော်အဖေကိုတတ်ထားတဲ့သူကျွန်တော်သူ့ကိုမိတယ်ကျွန်တော်သူ့ကိုလက်စားချေလို့ရတယ်ကျွန်တော်အပေါ်မှာဇွလုံလုပ်ထားတဲ့သူကျွန်တော်သူ့ကိုလက်စားချေလို့ရတယ်သို့တော့ကျွန်တော်လက်စားမချေခဲ့ဘူးအလ္လာဟ်အတွက်ကျွန်တော်သူ့ကိုမာဖ်လုပ်ခဲ့တယ်အဲ့ဒီရဲ့အစားကိုအလ္လာဟ်ကိုယ်တိုင်မိမိရဲ့လက်တော်နဲ့ချီးမြှင့်တော်မူမယ်ဖမန်အဖာဝအစလဟာဖအဂျရူဟူအလ္လာဟ်နောက်အမယ်တစ်ခုကတော့ဆဘရ်ရဲ့အမယ်ဆဘရ်ရဲ့အပေါ်မှာလည်းအလ္လာဟ်ကိုယ်နဲ့ဆဝါဘ်ကိုချီးမြှင့်မယ်အမယ်တိုင်းအမယ်တိုင်းပေါ်မှာအလ္လာဟ်ဆဝါဘ်ကိုတတ်မှတ်ထားတယ်သို့သောဆဘရ်ရဲ့ပေါ်မှာအင်နမယူဖာဆာဘီရူနအဂျရဟွန်ဘီဂိုင်ရီဟိဆာဘ်ဘီဟိဆာဘ်ဆဝါဘ်ကိုအလ္လာဟ်ချီးမြှင့်တော်မူမယ်နောက်အမယ်တစ်ခုကရိုဇာရိုဇာရဲ့ဆဝါဘ်ကလည်းအလ္လာဟ်ကိုယ်နဲ့မိမိရဲ့လက်တော်နဲ့ချီးမြှင့်တော်မူမယ်အလ္လာဟ်ကျွန်တော်တို့အားလုံးကိုချီးမြှင့်တော်မူပါစေ။ဟာဒီသ်တော်ထဲမှာလာရှိတဲ့ဂျန်နတ်ထဲမှာတကားတစ်ပေါက်ရှိတဲ့အဲ့ဒီတကားကိုဘာဘူရယန်လို့ခေါ်တဲ့ဂျဟန္နမ်ရဲ့တကားက9ပေါက်ရှိတဲ့လဟဆဘအတူအဘဝဂျန်နတ်ရဲ့တကားက10ပေါက်ရှိတဲ့အဲ့ဒီဂျန်နတ်ရဲ့တကား10ပေါက်ထဲမှာတကားတစ်ပေါက်ရဲ့နာမည်ကဘာဘူရယန်ဖြစ်တဲ့အဲ့ဒီတကားဟာတိတ္တရူသာဓာရီအတွက်ဖြစ်တဲ့ဟာဂျန်နတ်ထမဂျန်နတ်တီနေဂျန်နတ်ကိုဝင်မှုအတွက်လူအုပ်စုကြီးအားလုံးဂျန်နတ်ကိုဝင်မှုအတွက်တန်းစီနေကြမယ်အဲ့ဒီဂျာရဲကနေပြီးတော့ VIP အပေါ်ဘောအလ္လာဟ်ဖွင့်ပေးလိမ့်မယ်ရူသာသားတွေအတွက်ဘာဘူရယန်ဆိုတဲ့အပေါ်ကိုအလ္လာဟ်ဖွင့်ပေးလိမ့်မယ်အဲ့ဒီအပေါ်ကနေပြီးတော့တင်းတရူသာသားတွေကိုဂျန်နတ်ကိုဝင်ခွင့်အလ္လာဟ်ချီးမြှင့်မယ်ကျွန်တော်တို့လေစိတ်ဒီမှာတွေ့ရတဲ့ VIP အပေါ်ဆိုတာရှိတယ်VIP ဓမ္မရည်အတွက်တင်းရဲတဝင်ပေါက်ကနေပြီးတော့သူတို့ကိုအထဲတွင်းနေအင်းအဲ့ဒီတိုင်းမှာဂျန်နတ်ကိုဝင်မှုအတွက်လူတွေတန်းစီနေကြမယ်အဲ့ဒီဂျာရဲကနေပြီးတော့ဘာဘူရယန်ဆိုတဲ့တကားကိုအလ္လာဟ်ဖွင့်ခိုင်းလိမ့်မယ်အဲ့ဒီကနေ
ဟိုအရင်ကြီးအုံမတ်သားတွေကကောတမန်တော်ရဲ့အုံမတ်သားတွေကကောရိုသာထားတဲ့သူတွေကိုအဲဒီတကားကနေပြီးတော့ဝင်းငင်ချင်းမြင့်တော်မူလိမ့်မယ်အခုရိုသာသားတွေအားလုံးဂျန်နက်ထဲကိုဝင်သွားပြီဆိုရင်အဲဒီဘာဘူရယန်တကားကိုအလ္လာဟ်ပိတ်လိုက်လိမ့်မယ်ဟာဂျန်နက်ထဲကိုရောက်ပြီးတဲ့နောက်မှာဂျန်နက်ထဲကိုရောက်ပြီးတဲ့နောက်မှာအလ္လာဟ်မင်းရှိလိမ့်မယ်ဥငဘန္တာမင်းကိုငါအလ္လာဟ်ဘယ်အချိန်ကနေဘယ်အချိန်နည်းရင်မတောင့်နဲ့လို့ငါအလ္လာဟ်ပြောတယ်ဖြောင်းရင်မတောင့်နဲ့လို့ငါအလ္လာဟ်ပြောတယ်မင်းရင်ရှိနေပြီမဲ့လေမင်းဟာငါအလ္လာဟ်ကိုကြောက်ပြီးတော့အဲ့ဒီရေကိုမတောက်ခဲ့ဘူးမဟုတ်လားဒီနေ့ငါအလ္လာဟ်မင်းကိုဂျန်နက်ရဲ့ဆိုင်းရည်ကိုတိုက်မယ်ရပါတာမင်းငါအလ္လာဟ်ကိုကြောက်ခဲ့တယ်မဟုတ်လားမင်းအိမ်မှာတယောက်တည်းရှိတဲ့အချိန်ဇနီးလည်းမရှိဘူးတားတဲ့တမီးတွေလည်းမရှိဘူးတားတဲ့တမီးတွေကြောင်းသွားနေတယ်ဇနီးကဈေးသွားနေတယ်အိမ်မကူတယောက်ထက်ရေခဲတစ်သားထဲမှာအစားတောက်တဲ့ရှိတဲ့ရေအေးလေးရှိတဲ့တောက်ချင်နေတဲ့ရမဇာနနွေရီအရန်ပူနေတဲ့သို့တော့မင်းဘရုမမတွေ့ပေမဲ့မမြင်ပေမဲ့လည်းမင်းကအလ္လာဟ်ကိုကြောက်ပြီးတော့အဲ့ဒီရေကိုမတောက်ဘူးမို့လားမင်းဝူဇူခုံမှထိုင်ပြီးတော့ဝူဇူလုပ်နေတဲ့ကုလီလုပ်နေရင်းနဲ့ရေလေးတငုံလုံးတောက်လိုက်ချင်နေတာသို့တော့ငါ့ကိုအလ္လာဟ်ကြည့်နေတယ်မလားဆိုတဲ့အဲ့ဒီအာယုံနဲ့မင်းကအလ္လာဟ်ကိုကြောက်ပြီးတော့ရေကိုမတောက်ခဲ့ဘူးမို့လားငါ့ဘန္တာဒီနေ့ငါအလ္လာဟ်မင်းကိုဂျန်နက်ရဲ့ဆိုင်းရည်ကိုတိုက်မယ်ဝါကာဆင်မင်မအင်းဂျန်နက်ထဲမှာမအင်းဆိုတဲ့ဆန်းကြောင်းရှိတယ်ယုစကောနမီရဟီဂျန်နတ်တမရဟီဆိုတဲ့ဆိုင်းကြောင်းရှိတယ်တုဆမ္မာဖီယာဆလ်ဆဘီလာဂျန်နတ်တမဆလ်ဆဘီလဆိုတဲ့ဆိုင်းကြောင်းရှိတယ်ဝဘီဇာဂျူဟူမင်တစနီမ်ဂျန်နတ်တမတစနီမ်ဆိုတဲ့ဆိုင်းကြောင်းရှိတယ်ဂျန်နတ်တမရှိတယ်မအင်းဆိုတဲ့ဆိုင်းကြီးရဟီဆိုတဲ့ဆိုင်းကြီးတစနီမ်ဆိုတဲ့ဆိုင်းကြီးဆလ်ဆဘီလဆိုတဲ့ဆိုင်းကြီးငါဘန္ဒာအဲ့ဒီဆိုင်းကြီးတွေငါအလ္လာဟ်မင်းကိုတိုက်မယ်အန်ဟာရုမင်မာဂျန်နတ်မှာဆိုင်းရည်တွေစစ်စစ်နေမဲ့အန်ဟာရုမင်လဘန်လမ်ယတဂိုင်ယာတာမူဂျန်နတ်မှာနှုတ်ချောင်းတွေရှိတဲ့အန်ဟာရုမင်ခမရ်လဇတ်တ်လရှာရီဘီဂျန်နတ်မှာဖြောင်းရည်ချောင်းတွေရှိတဲ့အန်ဟာရုမင်အစလင်မူဆဖာဂျန်နတ်မှာပြားရည်ချောင်းတွေရှိတဲ့ဂျန်နတ်ရဲ့ဆိုင်းရည်ဂျန်နတ်ရဲ့နှုတ်ရည်ဂျန်နတ်ရဲ့ပြားရည်ဂျန်နတ်ရဲ့ဖြောင်းရည်ငါအလတ်တင်းကိုတိုက်မယ်အလာဟာဒီဆိုရမလာရှိနေဂျန်နတ်မှာတစ်ပင်ရမင်ရှိတဲ့အဲ့ဒီတစ်ပင်ကိုတူးပါလို့ခေါ်တဲ့ان في الجنه لا شجره يقال لها طوبى قران ما له الله مشيره ان الذين امنوا وعملوا الصالحات طوبى لهم وحسن مآب ايمان اعمال شيني ကို الله طوبى ကိုချင်းမြင်မယ်ဂျန်နတ်ထဲမှာတပည့်တွေရှိတယ်အဲ့ဒီတပည့်ကို طوبى လို့ခေါ်တယ်အဲ့ဒီတပည့်ရဲ့အကိုင်းနေအလက်တွေကရွှေတွေငွေတွေနဲ့ဖြည့်လိုက်မယ်အဲ့ဒီတပည့်ရဲ့အရင်ကနေပြီးတော့ဟုတ်ကနပြောတယ်မအင်းဆိုတဲ့ဆန်းကြောင်းရဟိခ်ဆိုတဲ့ဆန်းကြောင်းတစနိမ်ဆိုတဲ့ဆန်းကြောင်းဆယ်ဆမီဆိုတဲ့ဆန်းကြောင်းအဲ့ဒီဆန်းကြောင်း၄ခုစလုံးကအဲ့ဒီ طوبى တပည့်ရဲ့အရင်ကနေပြီးတော့စီးဆင်းလိုက်မယ်အေးအလာအဲ့ဒီဆန်းရည်တွေကိုတိုက်လိုက်မယ်အလ္လာဟ်မင်းရှိလိမ့်မယ်ငါဘန္ဒာမင်းကငါအလ္လာဟ်ကိုကြောက်ပြီးတော့အစားတောက်တွေကိုမင်းမစားခဲ့ဘူးမို့လားဘယ်အချိန်ကနေဘယ်အချိန်နည်းငါအလ္လာဟ်မစားနဲ့လို့တတ်မှတ်ထားတယ်မင်းရဲ့အိမ်မှာအစားတောက်တွေရှိနေပြီမင်းမင်းအစားတောက်တွေကိုစားနေပြီမင်းမင်းမျိုးတွေကိုထွက်သွားတယ်ဆိုင်မှာဝင်ပြီးတော့စားလိုက်လို့ရတယ်တောက်လိုက်လို့ရတယ်ဘုရုမတိတာလည်းမဟုတ်ဘူးဘုရုမမြင်လာလည်းမဟုတ်ဘူးသို့တော့မင်းငါအလ္လာဟ်ကိုကြောက်ပြီးတော့မင်းအဲ့ဒီအစားတောက်တွေကိုရှောင်ပြီးတော့ရိုးသာထမ်းခဲ့တယ်မဟုတ်လားငါဘန္တာဒီနေ့မင်းဘာစားခြင်းနဲ့ပြောဒီနေ့မင်းဘာစားခြင်းနဲ့ပြောဝလဟမီတိုင်ရီမင်မာယရှ်တောင်းဝဖာကီယတင်ကစီနတ်မင်မာယတခယရုန်ဂျန်နတ်ရဲ့အတန်းငါကိုစားမလားဂျန်နတ်ရဲ့တိတိဝလန်ကိုစားမလားဖီစစ်ဒရီမခ်ဒူဒ်ဝတလ်ဟမ်မမ်ဒူဒ်وما ان مسكوب غبندا مساجنا ကိုစိတ်ကူးလိုက်ဝလကွန်ဖီယာမာတရှ်တိုင်အန်ဖုစကွန်ဝလကွန်ဖီယာမာတဒအူန်မစိတ်ကူးလိုက်တာနဲ့မစားခြင်းနဲ့အစားတောက်တဲ့မင်းရဲ့အရှိကိုရောက်လာလိမ့်မယ်ဟမ်ပြင်သာရှင်များအမိတ်ရှိနေမာတရှ်တိုင်ရဲ့အသေးပဲကတဲ့စိတ်ကူးလိုက်တာမာတဒအူန်ရဲ့အသေးပဲကနှုတ်ကနေဖြန့်ပြီးတော့တောင်းတာဂျန်နက်ထဲမှာကျွန်တော်စိတ်ကူးလိုက်မယ်စိတ်ကူးလိုက်တာတွေကလည်းကျွန်တော်ရဲ့အရှိကိုရောက်လာမယ်နှုတ်ကနေဖြန့်ပြီးတော့တောင်းမယ်အဲ့ဒါတွေနဲ့ကျွန်တော်ရဲ့အရှိကိုရောက်လာမယ်ဝလကွန်ဖီယာမာတရှ်တိုင်အန်ဖုစကွန်ဝလကွန်ဖီယာမာတဒအူန်နူဇူလမ်မင်ဂဖူရရဟီမ်အလ္လာဟ်ကုရ်အန်အေခန်တော်မူလိုက်မယ်ဟာရိုဒါဓာရီကိုဂျန်နတီရီကိုအလ္လာဟ်ကိုရိုင်မိမိရဲ့လက်တော်နဲ့အခမ်းအနော်မူလိုက်မယ်ဟာဒီစ်တော်ရမလာရှိတယ်
jannat ta ma daba ko taye maidani mazin sura queen mi ne ma jannati ri ko allah su ze lai me nabi rai nabi rai ha allah ya arash to sin ta la lai me allah ya arash to ye shi ma khon ni khin na lai me nabi ri san myan lai me nabi ri ne tu tu tru ye ummati ri shi lai me tamannu myat ji sallallahu alaihi wasallam ne tu tu tamannu myat ji ye ummati ri ga le shi lai me aku allah ha akhan na ko phwin le lai me အခုအလ္လာဟ်အခမ်းအနားကိုဖွင့်တဲ့အခါမှာပရမအူဇုံကြီးကိရအာတဲ့အခမ်းအနားကိုဖွင့်လိုက်မယ်တမန်တော်ဒါဝုဒ်အလိဆလာတူဝဆလမ်ကိုဇဘုရ်ချမ်းကိုအလ္လာဖခိုင်းလိုက်မယ်ဒါဝုဒ်အလိဆလာတူဝဆလမ်ဂျန်နတီရီကိုဇဘုရ်ချမ်းကိုဖတ်ပြလိုက်မယ်အဲ့ဒီနောက်တမန်တော်မြတ်ကြီးမုဟမ္မဒုရ်ရဆူလူလာဆလလာဟ်အလိဝဆလမ်ဆူရာယာစင်ကိုဖတ်ပြလိုက်မယ်အဲ့ဒီနောက်အလ္လာဂျလ္လဂျလာလူအမ္မနဝါလူအလ္လာကိုရိုင်ဆူရာရဟ်မန်ကိုဖတ်ပြလိုက်မယ်ကရာဒအခမ်းအနားကိုဖွင့်လိုက်လိမ့်မယ်အဲ့ဒီနောက်ဂျန်နတီတွေကိုအလ္လာဟ်အခမ်းအနားတော်မူလိမ့်မယ်နုဇလမ်မင်ဂဖူရရဟိမ်အလ္လာဟ်ကုရိုင်မိမိရဲ့လက်တော်နဲ့ဂျန်နတီတွေကိုအခမ်းအနားတော်မူလိမ့်မယ်ဟမ်ဒီနေ့ကျွန်တော်တို့ဒီမျက်စိနဲ့အလ္လာဟ်ကိုမမြင်ရပေမဲ့မတွေ့ရပေမဲ့မမြင်ရပေမဲ့လည်းမတွေ့ရပေမဲ့လည်းအလ္လာဟ်အမိတ်ကိုနားခံနဲ့အလ္လာနမတ်ဖတ်ဆိုတာကိုဖတ်တယ်အလ္လာရူသာထားဆိုတာကိုထားတယ်အလ္လာအလေးမခိုးနဲ့လို့ပြောတယ်အလ္လာဂိုက်တံမခိုးနဲ့လို့ပြောတယ်အလ္လာသူများသားမယားကိုမစော်ကားနဲ့လို့ပြောတယ်ကျွန်တော်အလ္လာကိုမမြင်ရပြီမဲ့မတွေ့ရပြီမဲ့လေအလ္လာရှိတဲ့ဆိုတာကိုကျွန်တော်ယုံနေအလ္လာကိုကျွန်တော်ယုံပြီးတော့အလ္လာရဲ့အမိန့်တော်တွေကိုကျွန်တော်နားခံနေမထားဘယ်အရာကိုမျက်စိနဲ့မမြင်ရဘူးအဲ့ဒီအရာမရှိဘူးလို့ကျွန်တော်ညင်းလို့မရဘူးအရာတစ်ခုကိုမျက်စိနဲ့မမြင်ရပေမဲ့အဲ့ဒီအရာကမရှိဘူးလို့ကျွန်တော်မြင်လို့ညင်းလို့မရဘူးအခုဒီမှာကျွန်တော်တို့ထိုင်နေတဲ့လေတိုက်နေတဲ့ဒီလေတိုက်နေတဲ့ဆိုတော့ကိုကျွန်တော်တို့အားလုံးယုံနေဒီလေမရှိတော့ဘူးဆိုရင်အောက်ဆီဂျင်ပြတ်ပြီးတော့ကျွန်တော်တို့အားလုံးလဲပြီးတော့သေသွားလိမ့်မယ်ဆိုတော့ကိုကျွန်တော်တို့ယုံနေသို့တော့ဒီလေမြင်ရလားဆိုရင်ဒီလေကိုကျွန်တော်တို့မမြင်ရဘူးကိုင်းလို့ရလားဆိုရင်လည်းကိုင်းလို့မရဘူးမမြင်ရပေမဲ့လည်းရှိတယ်ဆိုတော့ကိုကျွန်တော်တို့ယုံနေလူရခိုင်လိုက်ကိုယ်ထဲမှာအုံနောက်ဆိုတာရှိတယ်အတိညာဆိုတာရှိတယ်အတိညာမရှိဘူးဆိုရင်အဲ့ဒီလူကအယူပဲလမ်းပေါ်မှာလိုက်ပြီးတော့ပြေးနေတယ်အေးအဲ့ဒီအတိညာကိုထုတ်ပြပါဆိုလို့ရှိရင်ဘလို့မှထုတ်ပြလို့ရမှာမဟုတ်ဘူးရှိနေဆိုတော့ကျွန်တော်တို့အားလုံးယုံနေလူရဲ့ခန္ဓာကိုယ်မှာတန်တတ်ဆိုတာရှိတယ်အချို့တတ်ဆိုတာရှိတယ်ထုံတော့ဆိုတာရှိတယ်အေးကျွန်တော်ရဲ့ခန္ဓာကိုယ်ထဲကနေတန်လေးတစ်ချောင်းထုတ်ပြီးပလားဆိုရင်ထုတ်လို့ရမှာမဟုတ်ဘူးစားလေးတစ်စုံလောက်ထုတ်ပြပလားဆိုရင်အချိုလေးတစ်စုံလောက်ထုတ်ပြပါဆိုရင်ထုတ်လို့နိုင်မှာမဟုတ်ဘူးထုံးလေးနည်းနည်းတော့ကလော်ပေးပါဆိုရင်ပြန်လို့ရမှာမဟုတ်ဘူးရှိတယ်ဆိုတော့ကျွန်တော်တို့အားလုံးယုံနေအဲ့ဒီတိုင်းမှာကျွန်တော်တို့ရဲ့အလ္လာဟ်လည်းရှိတယ်အလ္လာဟ်ဂျလ္လာလူအမ္မနဝါလူရှိတယ်မမြင်ရပေမဲ့လည်းရှိတယ်ဆိုတော့ကျွန်တော်တို့အားလုံးယုံနေနောက်ဖြင့်ကိယာမတ်နေ့ကျရင်အဲ့ဒီအလ္လာဟ်ဂျလ္လာလူအမ္မနဝါလူကိုကျွန်တော်ဂျန်နတီမျက်စိနဲ့မြင်ရလိမ့်မယ်အလ္လာဟ်ကိုဒီဒါရလုခွင့်ရလိမ့်မယ်အလ္လာဟ်ကိုဖူးမြော်ခွင့်ရလိမ့်မယ်အခုအလ္လာဟ်ဂျန်နတီတွေကိုအဲ့ခံလိမ့်မယ်အဲ့ဒီတော့အလ္လာဟ်ကဂျန်နတီတွေကိုမေးလိမ့်မယ်အိုးငါရဲ့ဂျန်နတီတို့အိုးဂျန်နတီတို့နောက်တော့တဲ့တော့ဘာလို့ကြီးနေလဲလဲပြောဂျန်နတီတွေကအိုးအလ္လာအာလုံးပြည့်စုံနေပြီပဲအလ္လာကျွန်တော်တို့ကိုအာလုံးချီးမြှင့်ထားပြီပြဲအာလင်သာဒနာပညာရှင်တွေကဂျန်နတီတွေကိုပြောလိုက်မယ်တခုလိုနေသေးတယ်အဲ့ဒါဘာလဲသိလားငါတို့ဒီနေ့ဒီအလ္လာကိုဒီဒါရမလောက်ရနေဘူးအလ္လာကိုမဖူးမြော်ရနေဘူးဒုနီယာလောကမှာအလ္လာကိုမမြင်ရပေမဲ့မတွေ့ရပေမဲ့အလ္လာကိုငါတို့ယုံခဲ့တယ်အလ္လာရဲ့အမိန့်တော်တွေကိုနားခံခဲ့တယ်အလ္လာလုံးဆိုတာတွေကိုငါတို့လုပ်ခဲ့တယ်အလ္လာမလုံးနဲ့ဆိုတာတွေကိုငါတို့ရှောင်ခဲ့တယ်အေးအလ္လာကိုရှောက်တာရာအလ္လာကျွန်တော်တို့အလ္လာကိုဒီဒါရဖြစ်ခြင်းနဲ့ဝဂျူဝိယောမအီဒင်နာဇရတ်إلى ربها ناصرة قيام النجاة جنتي لي الله أقول فهم يقولون يا ليه ဆိုလိုချင်တာကအေဂျန်နတ်မလေးရူဒါဒါတွေကိုအလ္လာဟ်အဲ့ဒီနေမတ်တော်တွေကိုအလ္လာချီးမြှင့်တော်မူမယ်ဟာအလ္လာအဲ့ဒီနေမတ်တော်တွေဂျန်နတ်ရဲ့နေမတ်တော်တွေအလ္လာကျွန်တော်တို့ကိုချီးမြှင့်တော်မူမယ်အလ္လာကျွန်တော်တို့အားလုံးကိုအဲ့ဒီနေမတ်တော်တွေကိုချီးမြှင့်တော်မူပါစေကောင်းပြီရူဒါအလ္လာကျွန်တော်တို့ကိုဖာရက်အဖြစ်နဲ့တတ်မှတ်တယ်ဘာကြောင့်လဲဘာဖြစ်လို့အလ္လာရူဒါကိုဖာရက်အဖြစ်နဲ့တတ်မှတ်ရတာလဲကျွန်တော်တို့ရဲ့နှလုံးသားထဲမှာတက်ခွာဝင်လာဖို့ဆရာသမားတွေအားလုံးလို့ဒီစကားကိုရှင်းပြကြပါတယ်ရူဒါရဲ့မခ်ဆတ်ကပါလဲတက်ခွာ
kora chan mya de ma allah min shi de la allakum tattaqun tin no ye nalon da de ma nga allah ye chauk sai win la bu takwa win la bu takwa so da ba o kho le takwa so da allah ko chauk chin ko takwa lo kho de takwa so da ba o kho le guna de ko shaung chin ko takwa lo kho de ai ni takwa ye sai chano ye nalon da de ma win la bu ဒီနေ့ကျွန်တော်တို့လုပ်သမျှအမလ်အီဘာဒတ်တဲ့အားလုံးရဲ့မခ်ဆတ်ကတကွာဒီနေ့ကျွန်တော်နမတ်ဘာလို့ဖတ်ရတာလဲယာအယူအနာဆောအဘူဒူရဘ်ဘကုမ်အလ်ဒီခလကကုမ်ဝလ်လဒီနမင်ကဘလကုမ်လအလ်လကုမ်တတ်တကူန်ကျွန်တော်ရဲ့နှလုံးသားထဲမှာတကွာဝင်လာဖို့ကျွန်တော်ရိုးစာဘာလို့ထားရတာလဲယာအယူအလ်ဒီနအာမနူကုတ္တိဘအလိုင်ကုမ်အစယာကမကုတ္တိဘအလ်လဒီနမင်ကဘလကုမ်လအလ်လကုမ်တတ်တကူန်ကျွန်တော်ရဲ့အတွင်းထဲမှာကျွန်တော်ရဲ့နှလုံးသားထဲမှာတကွာဝင်လာဖို့ကျွန်တော်ဟတ်ဘာလို့တွားရတာလဲလမကျွန်တော်ဟတ်ဘာလို့တွားရတာလဲဝမန်ယူအဇ်မ်ရှာအိရ်အလ္လာဟ်ဖအင်နဟာမင်တကွာလ်ကူလူဘ်ကျွန်တော်ရဲ့နှလုံးသားထဲမှာတကွာဝင်လာဖို့ကျွန်တော်ပလီပါလို့ဆောက်ရတာလေလမစဂျီဒွန်အုစစ်ဆာလက်တကွာကျွန်တော်ရဲ့နှလုံးသားထဲမှာတကွာဝင်လာဖို့ကျွန်တော်ကုရ်မာနီပါလို့လုပ်ရတာလေလိယနာလလာလူဟူမူဟာဝလာဒီမာအူဟာဝလာကင်ယနာလူတကွာမင်ကွမ်ကျွန်တော်ရဲ့အတွင်းထဲမှာတကွာဝင်လာဖို့ကျွန်တော်တို့လုတ်မဲ့အမလီဘန်တဲ့ဒီအားလို့ရဲ့မော့ဆက်ကတကွာအလ္လာဟ်ကိုကြောက်တဲ့စိတ်နှလုံးသားထဲမှာဝင်လာဖို့ဂုဏတွေကိုရှောင်တဲ့စိတ်ကျွန်တော်ရဲ့နှလုံးသားထဲမှာဝင်လာဖို့ရမဇန်လမှာအဲ့ဒီခံယူချက်တခုအဲ့ဒီစိတ်ဓာတ်တခုကျွန်တော်တို့ရဲ့နှလုံးသားထဲမှာဝင်လာတဲ့ရမဇန်မှာအလ္လာဟ်ရဲ့ကြောက်စိတ်တခုဝင်လာတဲ့ဟုတ်လားကျွန်တော်ပြောသလိုလူတယောက်ကဘလောက်ပဲပင်ပန်းနေပါစေလူတယောက်ဟာဘလောက်ပဲပင်ပန်းနေပါစေဈေးထဲမှာလူတယောက်ကုလီထန်းနဲ့စိတ်ကာရမတယောက်စိတ်ကန်းနေနဲ့အခုဇောဟောနမတ်ဆွဲဖို့အတွက်သူပလီကိုလာတယ်ဝူဇူအုတ်ခုံမှာထိုင်ပြီးတော့သူဝူဇူလုံးတယ်ဝူဇူလုံးနေရင်းနဲ့ကိုလီလုံးရင်းနဲ့ရင်းလေးတငုံတော့သူတောက်ချင်နေတဲ့တကယ်ပဲသူချွေးတပြိုင်ပြိုင်နဲ့တကယ်ပဲသူရေစားနေတာသူ့ကိုမတော်လီဆပ်လဲရပ်ပြီးတော့ကြည့်နေတာမဟုတ်ဘူးအီမမ်ဆပ်လဲရပ်ပြီးတော့ကြည့်နေတာမဟုတ်ဘူးသူတောက်လဲလို့ရတယ်ဒါပေမဲ့သူ့ကိုမေးကြည့်ခင်ဗျတောက်လားဆိုရင်သူပါပြောမလဲဟုတ်ပါတယ်အီမမ်ဆပ်ကြည့်နေတာတော့မဟုတ်ဘူးမတော်လီဆပ်ကြည့်နေတာတော့မဟုတ်ဘူးသို့တော့အလာတော့ကြည့်နေတယ်မဟုတ်လားသူရဲ့နှလုံးသားထဲမှာအဲဒီတကွာအဲဒီအလ္လာဟ်ရဲ့ကြောက်စိတ်အဲ့ဒီအစ်တီသားရဲ့ခွဒါဝန်ဒီငါ့ကိုအလ္လာဟ်ကြည့်နေတယ်ငါ့ကိုအလ္လာဟ်တွေ့နေတယ်ငါ့ကိုအလ္လာဟ်မြင်နေတယ်ဆိုတဲ့အဲ့ဒီအာယုံဝင်လာတဲ့ကျွန်တော်အိမ်မှာရေချိုးကန်းထဲမှာရေချိုးနေတယ်တကားပိတ်ထားတယ်ကျွန်တော်ကြီးအဝါကြီးတောက်ပြစ်လိုက်လို့ရတယ်သို့တော့ကျွန်တော်ရဲ့စိတ်ထဲမှာငါ့ကိုဘယ်သူမှမတွေ့ပေမဲ့မမြင်ပေမဲ့လည်းအလ္လာဟ်တော့တွေ့နေတယ်မဟုတ်လားဆိုတဲ့အဲ့ဒီအာယုံတစ်ခုကျွန်တော်ရဲ့နှလုံးသားထဲမှာဝင်လာတဲ့အလ္လာဟ်ကလည်းအဲ့ဒါကိုပဲလိုချင်တယ်အလ္လာဟ်ကလည်းအဲ့ဒါကိုပဲလိုချင်နေအလ္လာဟ်ကအဲ့ဒါကိုပဲလိုချင်နေအလ္လာဟ်ရဲ့အစ်တီသားတွေခွဒါဝနီငါ့ကိုအလ္လာဟ်တွေ့နေတယ်ငါ့ကိုအလ္လာဟ်မြင်နေတယ်ငါ့ကိုအလ္လာဟ်ကြည့်နေတယ်ဟဒဒီလူကမန်နီဆလာတူဝဆလမ်ငါမိမိရဲ့တားကိုဆုံးမတာယာဘူနိုင်ယာအင်နဟာအင်တကုမစ်ကောလဟဘတ်တင်မင်ခရဒလင်ဖတကွန်ဖီဆခရတ်တင်အော်ဖီဆမာဝါတ်အော်ဖီလ်အာဒီယာတီဘီဟလ္လာငါတာမင်းမိုးပေါ်မှာပဲရှိရှိမင်းမြေပေါ်မှာပဲရှိရှိမင်းတောထဲမှာပဲရှိရှိမင်းဗမာပဲရှိရှိမင်းရဲ့နှလုံးသားထဲမှာယာတီဘီဟလ္လာငါကိုအလ္လာဟ်တွေ့နေတယ်ငါကိုအလ္လာဟ်မြင်နေတယ်ငါကိုအလ္လာဟ်ကြည့်နေတယ်ဆိုတဲ့အဲ့ဒီအာယုံကိုထက်ဟာရမဇန်လကိုအလ္လာဟ်ပြီးရတဲ့ယူရချက်ကဒါအဲ့ဒီအာယုံကိုအလ္လာဟ်လိုချင်လို့အဲ့ဒီအာယုံဟာရမဇန်လမှာကျွန်တော်တို့ရဲ့နှလုံးသားထဲမှာဝင်လာသလိုရမဇန်တလာပဲမဟုတ်ဘူးရမဇန်ပြီးတဲ့နောက်မှာလည်းကျန်တဲ့7လလုံးမှာလည်းဒီအာယုံကျွန်တော်တို့ရဲ့နှလုံးသားထဲမှာဝင်ရမယ်ကျန်တဲ့7လလုံးမှာလည်းကျွန်တော်ဆိုင်ပေါ်မှာထိုင်နေတဲ့အခါမှာလည်းငါ့ကိုအလ္လာဟ်ကြည့်နေတယ်နော်ငါခိုက်တံမခိုးဘူးနော်ငါအလေးမခိုးဘူးနော်ရမဇန်လမှာလူတယောက်ကနားကြိုက်တယ်နားကြိုက်လို့နားထဲမှာသူကစီမထည့်ဘူးနားထဲမှာသူဆေးမထည့်ဘူးဘာဖြစ်လို့နားထဲမှာဆေးထည့်လိုက်လို့ရှိရင်ရိုးစာပြတ်သွားမယ်ဗလားဆိုပြီးတော့အလ္လာဟ်ကိုကြောက်ပြီးတော့သူနားထဲမှာစီမထည့်တယ်လို့ရမဇန်ပြီးတဲ့နောက်မှာလည်းဒီနားနဲ့အော်ငါကုနာတစ်ခုတစ်ခုကျူးလွန်မိမယ်ငါတခြင်းတွေကိုနားထောင်မိမယ်ဆိုရင်ငါကိုအလ္လာဟ်ကြည့်နေတယ်ဗလားအလ္လာဟ်သိနေတယ်ဗလားဆိုတော့အဲ့ဒီအာယုံဝင်လာရမယ်ရမဒန်လမှာလူကြောက်ကမျက်စိနာတယ်မျက်စိထဲမှာဆေးမထည့်ဘူးဘာဖြစ်လို့လဲမျက်စိထဲမှာဆေးခတ်လိုက်လို့ရှိရင်ဒီဆေးဟာလေကောင်းကနေဗာလေလေကောင်းကနေစ
ပြီးတော့လေကောင်းထဲမှာဆင်းပြီးတော့ဘိုက်ထဲကိုအစာအိမ်ထဲကိုရောက်သွားမယ်ဗလားအလန်ကတားရတယ်ဗလားရိုးသားချိန်မှာမျက်စိထဲမှာမျက်စိမခတ်နဲ့ကျွန်တော်မခတ်ဘူးအလာကိုကြောက်ပြီးတော့ကျွန်တော်မခတ်ဘူးအဲရမနာပြီးတဲ့နောက်မှာလဲအိုးဟိုးဒီမျက်စိနဲ့ကျွန်တော်ခရမ်းနဲ့မလုပ်ဘူးဒီစိမ်အမျိုးသမီးတွေကိုကျွန်တော်မကြည့်ဘူးငါ့ကိုအလာကြည့်နေတာဗလားဆိုရင်ဒီမျက်စိပေါ်မှာအဲ့ဒီအာယုံဝင်လာရမယ်ဆိုလိုချင်တာကရမဇာလမှာကျွန်တော်ရဲ့နှလုံးသားထဲမှာအလ္လာဟ်ငါ့ကိုတွေးနေတယ်မြင်နေတယ်ဆိုတဲ့အာယုံဝင်းတို့ကျန်တဲ့ဆတ်တလာလုံးမှလည်းအဲ့ဒီအာယုံရှိနေရမယ်ဟိုနိုးတဲ့ခလင်းမလေးလိုဟိုနိုးတဲ့ခလင်းမလေးလိုအမေကဘာပြောနေလဲတမိထနိုးတဲ့မှာရေရောတမိလေးကဘာပြောလဲဆိုတော့အမေနိုးတဲ့မှာဘလို့ရေဟောမှလည်းအမီရူလ်မုမင်နဟာဒါဥမာရဒီအလာဟူတာလာခင်ကြီးကတားရတယ်မဟုတ်လားအမေဘလို့လို့နိုးတဲ့မှာရေရောမှလည်းအလ္လာဟ်အက်ဘာအမီကသူတမီးလေးရဲ့ဒီစကားကိုမယုံနိုင်မှုဖြစ်နေတဲ့ငါတမီးလေးတကယ်ပဲအလ္လာဟ်ကိုကြောက်တယ်ဗလားငါတမီးလေးရဲ့နှလုံးသားထဲမှာတကယ်ပဲအလ္လာဟ်ရဲ့ကြောက်စိတ်ရှိတာလားအမီကတမီးကိုထပ်ပြီးတော့ဆန်းတဲ့အနေနဲ့ဘာပြောလိုက်လဲဆိုရင်တမီးရဲ့နင့်အမီရူလ်မူမင်နီကသူ့အိမ်မှာသူအိတ်နေတာပဲသူဘယ်လိုလုပ်ပြီးတော့တိမာလဲအဲ့ဒီခါမှာတမီးလေးကဘာပြန်ပြောလဲဆိုတော့အမေဟုတ်ပါလေအမီရူလ်မူမင်နီသူ့အိမ်မှာသူအိတ်နေတာမှန်ပေမဲ့လေအလ္လာဟ်နဖီကီယာမတ်နေ့ချိန်အလ္လာဟ်ရဲ့အရှိမတမီးရရမယ်မဟုတ်လားအမေအဲ့ဒီချိန်တမီးအလ္လာဟ်ကိုဘာဖြစ်ပြေးမလဲဝါဂျာရဘုကနဖီကီယာမတ်နေ့ချိန်အလ္လာဟ်ဘိုးဘောကနေစဉ်တက်လာလိမ့်မယ်ဝလ်မလကူဆဖန်ဆဖာဖရစ်တာရီတန်စီဘီရောယန်နီလိမ့်မင်းဝယဟမီလူအာရှာရဘ်ဘီကဖောက်ကဟုံယောမိုင်ဒင်သမာနီယာဖရစ်တာနီရှပာအလ္လာဟ်ရဲ့အရစ်တာကိုထာနာလိမ့်မင်းအဲ့ဒီတော့အလ္လာဟ်ယောမိုင်ဒင်တူရဒွန်တေအဘီတျောက်ကိုခေါ်လိမ့်မင်းအဲ့ဒီချိန်တမီးလေအလ္လာဟ်ရဲ့ရှေ့တော်မောင်းမှာရက်ရမယ်အမင်းအဲ့ဒီချိန်ကျရင်တမီးအလ္လာဟ်ကိုဘာဖြစ်ပေးမလဲအမင်းတမီးအဲ့ဒီချိန်ကျရင်လာယတကလမူနအစ်လာမန်အဇင်နှုတ်ကနေပြောခြင်းလို့လည်းတမီးပြောလို့ရမှာမဟုတ်ဘူးလာယခဖာမင်းခါဖီယာအမေတမီပုံညင်းလို့လည်းပုံလို့ရမှာမဟုတ်ဘူးလက်တစားလို့ကဒမာတမီရှေ့ကိုတိုးညင်းလို့လည်းတိုးလို့ရမှာမဟုတ်ဘူးနောက်ကိုဆုတ်ချင်လို့လည်းဆုတ်လို့ရမှာမဟုတ်ဘူးအမေတမီထွက်ပြေးညင်းလို့လည်းထွက်ပြေးလို့ရမှာမဟုတ်ဘူးယကူလ်အင်ဆာနုယောမအီဒင်အိုင်နယ်မဖာတမီအဲ့ဒီနေ့ချင်အလ္လာဟ်ကိုဘာအဖြစ်ပေးမလဲအလ္လာဟ်အက်ဘာဟာဒရတ်အမီရူလ်မူမင်နီဟာဒါဥမာရဒီအလ္လာဟ်တာလာနူငါဒီစကားအတန်လေးကိုကြားပြီးတော့ခလေးမလေးကိုတော်တော်ပဲစိတ်ထဲမှာတန်မိုးထားမိတယ်။အော်ဒီခလေးမလေးတကယ်ပဲအလ္လာဟ်ကိုကြောက်တယ်မလား။မနဲ့ကြတော့စုံသားလိုက်တော့တမ်းမိနေရောက်တဲ့ရှိတယ်။တော်တော်ပဲစင်းရတယ်။သို့တော့ခလေးမလေးရဲ့နှလုံးသားထဲမှာတက်ကွာအပြင့်ရှိတော့ဟာဒရတ်ဥမာရလိုအစ္စလာမ်အင်ပါယာကြီးတခုလုံးကိုအုပ်ချုပ်နေတဲ့ဥမာရဒီအလ္လာဟ်တာလာနူကိုင်ဆာကစ္စရာဘယင်းနေဟာဒါဥမာရအတန်ချိုင်းတုံလုံးသွားတဲ့အဲ့ဒီအမီရူလ်မူမင်နီကမိမိရဲ့တာအာဆင်ကိုအဲ့ဒီခလင်းမလေးနဲ့နေကလုပ်ပြီးခဲ့တဲ့အဲ့ဒီကနေပြီးတော့တမိမင်းကလေးလေးတယောက်မွေးလာတဲ့အဲ့ဒီတမိမင်းကလေးကကြီးလာတော့ဘရူဖြစ်နေလေဟာဒရတ်ဥမာရ်ဘနအဗ်ဒူလ်အဇစ်ရဟမတ်တူလာအလัยယမိခင်ဖြစ်နေတယ်အလ္လာဟူအက်ဘာအဲ့ဒီမိခင်ကနေမွေးလိုက်တဲ့ဥမာရ်ဘနအဗ်ဒူလ်အဇစ်ဒီဥမာရ်ဘနအဗ်ဒူလ်အဇစ်ကသူကကြီးပြင်းလာပြီးတဲ့နောက်မှာအစ္စလာမ်အင်ပါယာကိုသူလည်းအုပ်ချုပ်ခဲ့တယ်သူအစ္စလာမ်အင်ပါယာကိုအုပ်ချုပ်နေတဲ့အခါမှာဘလို့တရားမြတ်တဲ့လဲဆိုရင်ကြောင်နဲ့ကြွက်တနည်းမှာအစာစားတဲ့စိတ်နဲ့ဝုံးမလစ်တနည်းမှာခြေတောက်တဲ့သူအလတ်မြခံသွားတဲ့အခါမှာမိုးဘုကနဲ့ဆိုင်ရွက်သွေးကျလာတဲ့မရောတူမင်းနတ်လေဥမာရ်ဘင်အဗ်ဒူလ်အဇီဇ်ဥမာရ်ဘင်အဗ်ဒူလ်အဇီဇ်ကိုငါအလတ်မခွန်းချင်းလိုက်ပြီးဆိုတော့ဆိုင်ရွက်သွေးကျလာတဲ့အဲဒီဆိုင်ရွက်ကိုသူ့ရဲ့ကဖန်ကြားထဲမှာထည့်ပြီးတော့ဟာဒရတ်ဥမာရ်ဘင်အဗ်ဒူလ်အဇီဇ်ကိုဒဖန်လုပ်တော်မူခဲ့တယ်ပြောနေတဲ့စကားကပါလေအဲ့ဒီနိုးတဲ့ကလေးမလေးကဘလို့သူ့ရဲ့နှလုံးသားထဲမှာအလ္လာဟ်ရဲ့ကြောက်စိတ်ရှိနေကျွန်တော်စီးပွားရေးအစ်မတယောက်ကလည်းရမဇန်ပြီးတဲ့နောက်မှာကျွန်တော်ရဲ့နှလုံးသားထဲမှာအဲ့ဒီကြောက်စိတ်ဝင်လာရမယ်ကျွန်တော်အလေးမခိုးဘူးကျွန်တော်ခိုက်တံမခိုးဘူးကျွန်တော်စီးပွားရေးထဲမှာ420မလုပ်ဘူးကျွန်တော်ကလင်းကကြစ်မလုပ်ဘူးငါ့ကိုအလ္လာဟ်တွေးနေတယ်ငါ့ကိုအလ္လာဟ်မြင်နေတယ်ငါ့ကိုအလ္လာဟ်ကြည့်နေတယ်ဟဒရတ်အဗ်ဒူလ္လာဟ်ဘင်ဥမာရ်ရာဒီအလ္လာဟူတာလာနုတောရက်ကိုရောက်သွားတယ်စိတ်ချောင်းသားလေးကိုတွေ့တယ်အိုးသူငယ်လေးငါလမ်းနေမှားပြီးတော့ဒီကိုရောက်လာတဲ့ရိုသာကြီးနဲ့စားစရာလည်းမရှိဘူးတောက်စရာလည်းမရှိဘူးအစ်ဖတာဒီချင်းငါတို့အစ်ဖတာဒီလုပ်ဖို့အတွက်မင်းစိတ်လေးတကောင်ရောင်းပြီးပါလား
ဆိုင်လေးတကောင်ရောင်းပြီးဗလားဆိုတော့အဲ့ဒီစိတ်ကြောင်းသားလေးကဘာပြောလဲဆိုတော့ဦးလေးရဲ့ဒီစိတ်ပိုင်ရှင်ကတော့ကျွန်တော်မဟုတ်ဘူးကျွန်တော်ကသူများဆိုင်ရဲ့အလုသမားတယောက်သူများခြံရဲ့အလုသမားတယောက်ကျွန်တော်သူများအလုသမားတယောက်ပါတထင်းမတိပဲနဲ့တထင်းခွင့်ပြုချက်မရပဲနဲ့ကျွန်တော်ဒီစိတ်တွေကိုရောင်းပိုင်ခွင့်မရှိဘူးအဗ္ဒุลလာမီအိုမာကအဲ့ဒီသူငယ်လေးရဲ့ဒီစကားကိုကြားပြီးတော့တကယ်ပဲဒီသူငယ်လေးကအလ္လာဟ်ကိုကြောက်သလားတကယ်ပဲလားသူစိတ်မှာတကယ်ပဲအလတ်ကျုပ်စိတ်ရှိလားဆိုပြီးတော့စမ်းကြည့်တဲ့အနေနဲ့အဗ္ဒุลလာဟ်ဘီနူအူမာကဘာပြောလဲဆိုတော့ထားပါကွာမင်းတတိကဘာတိမှလဲမင်းတတိကအားလုံးမင်းကိုအထတာပဲမင်းစကားကိုမင်းတတိကလက်ခံတာပဲတောထဲမှာစိတ်ကိုဝင်းမလီကစားပါတယ်ဆိုတာဒါအမြင်နဲ့ဖြစ်နေကြပဲမင်းစိတ်ဝင်းမလီစားပါတယ်လို့ပြောလိုက်ပါကွာငါမင်းကိုစိတ်ရဲ့တန်ဖိုးလဲပြီးမယ်အတန်းလဲပြီးမယ်ငါတို့အတူတူလဲစားကြမှာပေါ့အလ္လာဟူအက်ဘာအဲ့ဒီချိန်မှာသူများစီကအလုတမားလေးနော်အလုတမားလေးအလ္လာဟူအက်ဘာအလ္လာဟူအက်ဘာသူတို့ရဲ့အဲ့ဒီခင်မှာရှိတဲ့ပုံကိုယ်ရဲ့နှလုံးသားထဲမှာဘလောက်ဒီအလ္လာဟ်ရဲ့ကြောက်စိတ်ရှိလဲဆိုရင်အဲ့ဒီစိတ်ကြောင်းသားလေးကဘာပြောလဲချက်ချင်းဖအိုင်းနလာဖအိုင်းနလာဖအိုင်းနလာအလ္လာဟ်တွေ့နေတယ်မဟုတ်လားအလ္လာဟ်ကြည့်နေတယ်မဟုတ်လားအလ္လာဟ်သိနေတယ်မဟုတ်လားကျွန်တော်တထေးကိုလိန်လို့ရပြီမဲ့လေကျွန်တော်အလ္လာဟ်ကိုဘလို့လိန်မလဲအလ္လာဟ်အက်ဘာမှမာရင်ကျွန်တော်တထင်းကျွန်တော်စကားယုံနေလက်ခံနေကျွန်တော်ပြောလိုက်ရင် तू လက်ခံလိုက်မယ်ညင်းမမဟုတ်ဘူးသို့တော့ကျွန်တော်အလ္လာဟ်ကိုဘယ်လိုလိမ့်မလဲအလ္လာဟ်ကတော့တွေ့နေတယ်အလ္လာဟ်ကတော့မြင်နေတယ်အလ္လာဟ်ကတော့ကြည့်နေတယ်အလ္လာဟ်ရဲ့ဂုဏ်တော်တွေအများကြီးရှိတယ်အနည်းဆုံး99ပါးရှိတယ်အဲ့ဒီဂုဏ်တော်တွေအားလုံးထက်ကနေတဲ့အလ္လာဟ်ဆမီးအလ္လာဟ်ကဘစီးအလ္လာဟ်ကြားနေတော်မူတော့အရှင်ဖြစ်တယ်အလ္လာဟ်တွေ့နေမြင်နေတော်မူတော့အရှင်ဖြစ်တယ်ဆိုတဲ့အဲ့ဒီဂုဏ်တော်နှစ်ခုပဲကျွန်တော်ရဲ့နှလုံးသားထဲမှာဝင်လာကျွန်တော်ဘရောမှာဂုဏလုံးမှာမဟုတ်တော့ဘူးဟာအေးရမ်ဇန်လာကိုအလ္လာဟ်ချီးမြှင့်ရတဲ့ယူအချက်ကအဲ့ဒါပဲဘာလဲကျွန်တော်ရဲ့နှလုံးသားထဲမှာတက်ကွာဝင်လာဖို့အလ္လာဟ်ရဲ့ကြောက်စိတ်ဝင်လာဖို့အလ္လာဟ်တကွာကိုလိုချင်တဲ့ဟဇရတ်ဘီလာလ်အသားမဲတဲ့အကြီးတန်းတဲ့ရုပ်ဆိုးတဲ့သို့သောအသမဲဘီလာလ်သူ့ရဲ့နှလုံးသားထဲမှာတကွာရှိတော့ဒုနီယာမှာပဲဂျန်နတ်ရဲ့ဘရှာရတ်ကြခဲ့တယ်အဘူဂျဟယ်အဘူလဟဘ်အသားပြူတဲ့ရုပ်ချောတဲ့မကန်ရဲ့ခေါင်းဆောင်တွေသို့သောအီမန်မရှိဘူးတကွာမရှိဘူးဒုနီယာမှာပဲအလ္လာဟ်ရဲ့လာနဲ့ကြခဲ့တယ်အလ္လာဟ်ကတကွာကိုလိုချင်တဲ့ဟဇရတ်မူအာဇ်မင်းဂျဘရ်ရဒီအလ္လာဟ်တာလာနုယမန်ကိုတွားနေတဲ့အချိန်မျက်ရည်ဆက်လက်နဲ့တမန်တော်များနဲ့ခွဲခွာနေတဲ့အချိန်တမန်တော်များကြီးကဘာပြောလဲဆိုရင်မာအတ်မှတ်ထာမာအတ်နောက်ဖြင့်ကီယာမတ်နေ့ကျရင်ဂျန်နတ်ထဲမှာငါတမန်တော်များနဲ့အနီးဆုံးနေရမယ်သူနီးတကွာရှိတဲ့သူဖြစ်တယ်အဲ့နာကာနုဟိုက်ဆိုကာနုအဲ့ဒီသူကအတပြုပဲဖြစ်ဖြစ်အတမဲပဲဖြစ်ဖြစ်ဘလူဘယ်မှာပဲဖြစ်အဲ့ဒီသူကိုဘယ်မှာပဲဒဖန်လုပ်ထားနေဖြစ်ဖြစ်ငါအလ္လာဟ်နဲ့ငါတမန်တော်နဲ့ဂျန်နတ်ထမှာအနည်းဆုံးနေရမယ်သူကတကွာရှိတဲ့သူဖြစ်တယ်။ بس အလ္လာဟ်ကျွန်တော်တို့တွေကိုရမဇန်လကိုချီးမြှင့်ရတဲ့ယူရချက်ကအဲ့ဒါကျွန်တော်တို့ရဲ့နှလုံးသားထဲမှာအဲ့ဒီအစ်သေးသားတွေခွဒါဒီခွဒါဝန်ဒီဝင်လာရမှာဖြစ်တယ်။အလ္လာဟ်ရဲ့ကြောက်စိတ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာဝင်လာရမှာဖြစ်တယ်။အလွန်မဲ့ထွတ်မြတ်တဲ့ရမဇန်လအလွန်မဲ့မွန်မြတ်တဲ့ရမဇန်လရမဇန်လကိုတန်ဖိုးထားပါ။ရမဇန်လရဲ့တမနစ်တမနစ်တစက္ကန့်တစက္ကန့်ဟာအလွန်မဲ့တန်ဖိုးရှိတယ်။လာမယ့်ရမဇန်ရမယ်လို့ဘလို့မှဂရန်တီပေးနိုင်မှာမဟုတ်ဘူး။တမန်တော်များကြီးအမိန့်ရှိတယ်။အမလ်တစ်ခုကိုလုပ်တော့မယ်ဆိုရင်ဒီအမလ်ဟာငါဘဝဇင်နဂီရဲ့နောက်ဆုံးအမလ်ပါဆိုတဲ့အဲ့ဒီခံယူချက်နဲ့လို့မနေ့ရပဲကျွန်တော်တို့ရဲ့မိတ်ဆွေမော်လနာအီရဖန်ဆပ်အလ္လာဟ်မိခံသွားတယ်အလ္လာဟ်နှစ်စင်လို့လို့ကျွန်တော်တို့နဲ့ရမဇန်လကြာလို့ရှိရင်ဟာရမ်ရှရီဖ်ထဲမှာအမြဲတမ်းစုံနေကြမက္ကာမှာအိုမရာမှာကျွန်တော်တို့အမြဲတမ်းစုံနေကြမော်လနာဟာနောက်ဆုံးဆင်ရဲ့အီတီကာဖ်ထိုင်နေရှိတဲ့နှစ်တော်များများနောက်ဆုံးဆင်ရဲ့ရမဇန်မှာသူဟာရမ်ရှရီဖ်ထဲမှာအီတီကာဖ်ထိုင်နေကြအမြဲတမ်းကျွန်တော်တို့နဲ့စုံနေတယ်တွေ့နေတယ်အလ္လာဟ်မခွရာချီးမြှင့်တော်မူပါသည်ဂျန်နတ်မှာမြင်မာတဲ့အဆင့်တန်းကိုအလ္လာဟ်ချီးမြှင့်တော်မူပါသည်ဟာဘုရုရဲ့မောဘရောရောက်လာမလဲဆိုတာဘုရုမှမပြောနိုင်ဘူးအဲ့ဒီအတွက်ကြောင့်မို့အခုရတဲ့ရမဇန်ကိုကဒရလို့တန်ဖို့ထားအချိန်ကိုတန်ဖို့ထားအချိန်ကိုတန်ဖို့ထားအခုကျွန်တော်ထိုင်ပြီးစကားပြောနေတဲ့ရုပ်တရက်ကျွန်တော်လဲပြီးတော့အလ္လာဟ်မေခံသွားပြီဆိုရင်ကျွန်တော်ဒုရကတ်ဖတ်ခြင်းကိုဖတ်လို့မရတော့ဘူးကျွန်တော်ဆုဘဟာနလ္လာဟ်လေးတဲ့ခြင်းဖတ်ခြင်းကိုဖတ်လို့မရတော့ဘူးကျွန်တော်အလ်ဟမ်ဒူလ illah တဲ့ခြင်းဖတ်ခြင်းကိုဖတ်လို့မရတော့ဘူးကျွန်တော်အာမဒီအားလုံးကပြတ်တောက်သွားပြီကျွန်တော်ကဘာရဲကိုရောက်လို့အလ္လာဟ်ထံတော်ပါမှာရှောက်ထားမယ်
ထာမတော်ရာလာကျွန်တော်ဟာဖစ်ဆပ်တယောက်ဖြစ်တယ်ကျွန်တော်ကိုကုရ်အန်ဖတ်ခွင့်ပြုပါအလ္လာဟ်ကဖတ်ခွင့်ပြုလိုက်တယ်ထာကျွန်တော်ကယာမတ်နေ့တိထိုင်ပြီးတော့ကုရ်အန်ဖတ်နေသည်ထာရာလာကျွန်တော်နမတ်ထွက်ခြင်းနဲ့ကဘာရမှာကျွန်တော်ကိုနမတ်ထွက်ခွင့်ပြုပါအလ္လာဟ်ကခွင့်ပြုလိုက်သည်ထာကယာမတ်နေ့တိကဘာရမှာကျွန်တော်နမတ်ဖတ်နေသည်ထာတို့တော့ဆဝါငါးပြားဖို့မှရဖို့မရှိတော့ဘူးအခုမသိခင်ကျွန်တော်စုဘဟန်အလ္လာဟ်လေးတစ်ချိန်ဖတ်လိုက်အလ္လာဟ်အကဘာဂျန်နတ်ထမှာတိဘရမင်ရောက်သွားပြီကျွန်တော်အလ်ဟမ်ဒူလလာလေးတစ်ချိန်ဖတ်လိုက်ဂျန်နတ်ထမှာတိဘရမင်ရောက်သွားပြီကျွန်တော်အလ္လာဟ်အကဘာတစ်ချိန်ဖတ်လိုက်ဂျန်နတ်ထမှာတိဘရမင်ရောက်သွားပြီအခုကျွန်တော်ကလမာတစ်ပုဒ်ဖတ်မယ်လိုက်ဖတ်လာအီလာဟာအစ်လာလာဟူဝဟဒူလာရှရီကလာအဟဒန်ဆမဒန်လမ်ယလီوَلَمْ يُولَدْ وَلَمْ يَكُنْ لَهُ كُفُوًا أَحَدْ دی کلمہ رو گو دجائیں نہیں پھلائیں بیس لاکھ نیکی نیکی تین سے لو دے سواب چنو یا وابی اللہم صلی علی محمد افضل صلواتک دی درود کو چنو دجائیں نہیں پھلائیں دنیا میں شیر لوداری بلاؤ درود پھلنے میں ایدلو آلو یا سواب چنو یا وابی မတိခင်အခုအလ္လာဟ်ကျွန်တော်တို့ကိုတတန်းလေးချင်းမြင်ထားရမို့လားအဲ့ဒါကြောင့်မို့ပညာရှင်များအမိတ်ရှိတဲ့အလ္လာဟ်ရဲ့နေမတ်တော်တွေထဲမှာအကြီးဆုံးသောနေမတ်ကအီမန်နဲ့အစ္စလာမ်အကြီးဆုံးသောနေမတ်ကအီမန်နဲ့အစ္စလာမ်အဲ့ဒီအီမန်နဲ့အစ္စလာမ်ပြီးတဲ့နောက်မှာအကြီးဆုံးသောနေမတ်ကပါလေဝက်ဆိုတဲ့အချိန်အခုအလ္လာဟ်ကျွန်တော်တို့ကိုပေးတာနဲ့တတန်းလေး40 50 60ဒီတတန်းလေးဒီဝက်လေးဒီအချိန်လေးကအလုံးမဲ့တန်မှုရှိတယ်ဒီအချိန်ကိုကျွန်တော်တန်မှုထားဒီအချိန်လေးကိုကျွန်တော်တန်မှုထားရုပ်ရက်ဒီအချိန်တွားလိုက်ပြီဆိုရင်နောက်ပြန်ရမှာမရှိဘူးအလ္လာဟ်အကဘာတူတော်နေတဲ့ဘာကဘာဆန်ခုကိုရောက်သွားတဲ့ကရှ်ဖယ်နဲ့သူဗာမြင်လိုက်လေဆိုရင်ကဘာဆန်ထဲမှာရှိတဲ့ပုဂ္ဂိုလ်တွေကဘာဆန်ထဲမှာပုဂ္ဂိုလ်တယောက်ကထိုင်ပြီးတော့ကုရ်အန်တလာဝတ်လုပ်နေတဲ့ကဘာစတဲ့မှာကဘာတခုမှာပုဂ္ဂိုလ်တယောက်ကထိုင်ပြီးတော့ကုရ်အန်တလာဝတ်လုပ်နေတဲ့ဒီသူတော်စင်ကြီးကအဲ့ဒီပုဂ္ဂိုလ်ကိုကဘာထဲမှာထိုင်ပြီးတော့တလာဝတ်လုပ်နေတဲ့ပုဂ္ဂိုလ်ကိုဘာပြောလဲဆိုရင်ခမကဘာထဲမှာထိုင်ပြီးတလာဝတ်လုပ်နေတယ်ကြီးဟုတ်ပါတယ်ကျွန်တော်ဘယ်နည်းအလ္လာဟ်မိခန်နဲ့အဲ့ဒီနေ့ကနေစပြီးအလ္လာဟ်ဒီကနေကျွန်တော်ခွင့်တောင်းခဲ့တယ်အလ္လာဟ်ကျွန်တော်ကိုခွင့်ပြုတယ်ကျွန်တော်ဘလောက်ဘလကတမ်ဘလကတမ်ကျွန်တော်ကုရ်အန်ဖတ်ပြီးပြီအဲ့ဒီကိုလင်းလာတဲ့ပုဂ္ဂိုလ်ကဘာပြန်ပြောလဲထပ်ပြီးတော့ဘာပြန်ပြောလဲဆိုရင်ကျွန်တော်ဖခရမြခတမ်နေအားလုံးရဲ့ဆဝါဘ်ကျွန်တော်ခမည်းကိုပေးလိုက်မယ်ဟုတ်လားခမည်းကဘာဆန်နေကိုဝင်လာတဲ့အချိန်ကုလဝလဖတ်လိုက်တယ်မဟုတ်လားအဲ့ဒီဆဝါဘ်ကျွန်တော်ကိုပေးလဲမလားပြောဟလားဟိုတော်တော်ကစဉ်းစားခက်သွားတယ်ကုလဝလတဲ့ချင်းရဲ့ဆဝါဘ်နဲ့ကုရ်အန်ခတမ်မုံများတော်ရဲ့ဆဝါဘ်တော်တော်များရှင်းမှုမေးတယ်ခင်ဗျာဘာလဲကျွန်တော်ကိုရှင်းပြပါဆိုတော့အဲ့ဒီကဘာတွေကပုဂ္ဂိုလ်ကဘာပြောလဲဆိုရင်ကျွန်တော်ဖတ်တာတွေအားလုံးကဖတ်လိုက်တာတော့မှန်းနေခတ္တမုံရံနဲ့ထောင်နဲ့ချီပြီးကျွန်တော်ဖတ်လိုက်တာမှန်းနေတို့တော့သဘာငါးပြားဘူးမှမရတော့ဘူးဟုတ်လားခင်ဗျာကဘာစံနဲ့ကိုဝင်လာလိုက်ချင်ကုလဝလာလေးတစ်ခေါက်ဖတ်လိုက်တယ်မဟုတ်လားအဲ့ဒီကုလဝလာရဲ့သဘာခင်ဗျာကဘာရမလည်းရမယ်ဟရှရမလည်းရမယ်ပုရစရတ်မလည်းရမယ်ဂျန္နတ်မလည်းရမယ်တဘောကဘာလဲမတည်ခင်လေအခုကျွန်တော်အသက်ရှိတော့လေဘာလေးမဆိုဘာကောင်းမှုလေးမဆိုကျွန်တော်လှုပ်ထားလိုက်တယ်မို့လားအဲ့ဒီရဲ့ဆဝါးကျွန်တော်ရမယ်မနေ့ဖြစ်ကျွန်တော်မျက်ကွယ်ဖြစ်ပြီးတဲ့နောက်မှာကျွန်တော်ကောင်းတာတွေကောင်းမှုတွေလှုပ်ချင်လို့ကျွန်တော်လှုပ်လို့ရတော့မှာမဟုတ်ဘူးအဲ့ဒီတော့ကြောင့်မို့ရမဇန်လကိုတန်မှုထားဒီရမဇန်ကကျွန်တော်ရဲ့နောက်ဆုံးရမဇန်လဖြစ်နိုင်တဲ့အလ္လာဟ်ကျွန်တော်တို့ရဲ့တက်တမ်းမှာဘာရကတ်ချီးမြှင့်တော်မူပါသည်တက်ကြွန်ရကြအလ္လာဟ်ကျွန်တော်တို့အားလုံးကိုထားပါသည်သို့တော့ဘလို့ခံယူချက်ထားရမှာလဲငါလမ်းမင်းဒီရမဇန်မရတော့ရင်ရောငါဒီဂျူမာတော့ဖတ်လိုက်ရတယ်ရှင်းလာမဲ့ဂျူမာငါဖတ်ကောဖတ်နိုင်ပါမလားမနေ့တနေ့ရပဲမနေ့ရပဲကျွန်တော်တို့မိုဂျာပလီရဲ့ခေါ်ပကဟာဂျီဖာရူဆပ်ရုပ်တဲ့အလ္လာဟ်မိခံလာတဲ့အလ္လာဟ်ဘလို့ရမောဘလို့လာမလဲကျွန်တော်တို့ဘလို့ပြောနိုင်မလဲအဲ့ဒီတော့တန်ဖို့ထားပါအချင်းကိုတန်ဖို့ထားပါအခုလိုရမဇန်လမှာတမနစ်တမနစ်တစ်စက္ကန့်တစ်စက္ကန့်အလားတမဖြစ်စေနဲ့ပလီပိတ်ထားတာတော့မှန်တယ်ဒါပေမဲ့နမဆွဖို့အတွက်ဘလို့ပိတ်ထားလို့လဲဇကီရလို့ဖို့အတွက်ဘလို့ပိတ်ထားလို့လဲတေလာဝတ်လို့ဖို့အတွက်ဘလို့ပိတ်ထားလို့လဲဘလို့ဒီအဘာဒတ်တွေလုပ်ဖို့အတွက်လောက်ဒေါင်းလုပ်ထားလို့လေပလိပဲပိတ်ထားတာလေကျွန်တော်နမဆော့ဖတ်လို့ရတယ်မဟုတ်လားဇကီရောလုပ်လို့ရတယ်မဟုတ်လားတလာဝတ်တော့လုပ်လို့ရတယ်မဟုတ်လားအလားအဘာဒတ်အားလုံးလုပ်လို့ရတယ်မဟုတ်လားမှတ်ထားဒီတဲ့ဆိုးတဲ့အချိန်လေးလာဖို့ရှိသေးတဲ့ခရမနီးလို့ရှိရင်နဲ့ဟာဒီစ်တော်ထဲမှာလာရှိနေဒီနဲ့ဆိုးတဲ့အချိန်လေးလာလိမ့်မယ်ဟာဒီစ်တော်ထဲမှာလာရှိတယ်
Allah ha kaba chong no go jok tey no mu lai li me. Isha na ma pha pi lo, lu re tabab lo bi lo, ay ngu pya nya me. Mane fajar pha bu la ra kama kaba gu miya ro ma mo bu. Kaba ma shi ro bu. Teyong ni na teyong chi ni jali me. A on ni jali me. Kaba yi be yao toa bi le. Kaba gu Allah jok tey nai li me. Kaba gu Allah chwa yu lai li me. Ha, kaba e se pa ni gu jannat te ma Allah pya chay lai li me. Kaaba go Allah jau tey lai me. Eri tae me hadith tore ma la shire. Quran ye zagalouni go Allah jau tey lai me. Quran saamye be chano me. Quran saamye be chano me. Quran Allah ye kalam chi de. Allah ye zaat to gane thadhare to jamu. Allah ye kalam do hale. Alu me thumya de. Alu me mumya de. Allah zagalouni go Allah jau tey lai li me. Allahu Akbar. Dauda hadith tore ma la shire. Madina tamyono khali phi toa lai me. Madina ma lure shiro ma mobu. Madina Majlis Nabuwi ada kahari finali me. Majlis Nabuwi ada masih di tore wilai me. Kalau di mana wilai me, balau di leh soi. Membernya meram atau abiro anje ciri soli me. Eri cini di jauh lali me. Imam Malik rahmatullah ilir kini di hadis kupion ini leh cini. Syaikh abiro ngurau mugere. Imam Malik rahmatullah ilir. Imam Darul Hijrat Madinah mabe nibiro. Madinah mabe Allah me kangere. Imam Malik kini ye. Kanzaja kapalen, ngamadi nama apa? Nibiro, ngamadi nama apa? Time, tamanumya nama apa? Nime, tamanumya nama apa? Ngah Allah mikhame, balau di segda pimpialen, soi nafil hal nobu roma makagu matuabu, ngah makagu tuani romya, ngah arima Allah mikhan walu sih, Madinah ay maut ngah jaro mamu bu, Madinah ay dafan ngah jaro mamu bu. Takau sejauh mana terobek sana ni, pilih lari. Nafil hal dobu tuan jin ini. Yangu tamanu mian jigo, ini memade. Tamanu mian jigo syautane ya Rasulullah. Jangan lupa dunia mana ateh balau niya male. Tamanu mian jigo lengajau thombiare. Imam Malik kenyiga di, ini kume piro. Ibni Sirin gu tuan piro, miro. Ibni Sirin gu bapjo le suro. Tamanu mian jigo piora. Ngaji le mubu, ngala le mubu, ngaba le mubu, ngani le mubu. Quran cano mian tema. Acha ngaji ne pate biro Allah mishirare. Eri acha ngaji go Allah galoi bi buruma mati bulu Allah mishirare. Eri dema ati boro timle surane pate biro le. Allah galoi biro buruma mati bu. Tamanu aragu solo jina. Solo jina ga. Eh dilo Madinah mabe ni jina seka. Pimpa angera. Nauso Madinah mabe ni biro. Madinah mabe Allah mikangere. Dini jannatul baqi dema. Imam Malik kiniye kabar shire. Chenaro jautai nisin lulu. Imam Malik kiniye kabar gu ziyara lo kunya gere. Imam Malik kini tamano ya rauda nama time biro. Nipau miyadwa. Hadis tigo pucha gere. Eri. حدیث کو تینی رہ چاہیے امام مالک رحمت اللہ علیہ ترو میں ہو گئے رہے اللہ دیما دعا لو دے یا اللہ دلو اچھی نیری مچا گئے یہ اللہ چلو گو موت ملائے پالو امام مالک رکھنی اللہ دیما دعا لو کہہ رہے ارہ سولو جن آگا دلاؤں نے چلو نیکوں چھو پیا دیں سولو جن آگا بھالے سولو چھی دیرے سور اچھی نیری گا لاؤں میں بابے بھی بھی الحمدللہ دینے کعباروں شی نیری رہے مولا Dini pelihwu cawan orang itu, si ni riri mau lah. Dini koran cemnya itu, cenderung letih mah, si ni riri mau lah. Dah gu tamu thaba, dah gu tamu thaba. Insya Allah, aku lo ramzan lah mah. Allo Allah zimangu, Allah zimangu. Di yoga zoiu Allah. Jauh tinggal itu tuh Allah zimangu. Ramzan lah hati lawat je lah. Ramzan lah doa je lah. Acheng tahu ni, tu berkayu saya tahajud acheng ye, iftari acheng ye, fajar namaz fabir acheng ye, eri acheng tahu ni mah, tu ber Allah doa aku kabul lo deh, ramadhan lah mah, tu ber Allah di mah doa tau, tane ko doa taku syaun tau, Allah di mah doa tau, ramadhan cina beloku me matha, dizgaku matha, cina ramadhan beloku me, acheng lah me tane palung ale, eri time me kau me, ramadhan mah cina ibadat ne kau ngai resui, acheng lah me tane pal لوگ نے عبادت تھے ماں چنو کونے میں رمضان مالے چنو گناری گو مشامو رمضان مالے دیدائی میں چنو پبو سسانے نیگے میں سوئی رمضان بھی لامے تنے مالے ایری تائی میں کون دوالی میں چنو رو مسلمانی آلو یہ عدی کا اومیمو گا آخرت پی دے جنت پی دے مسلمانی پان لائیں گا جنت پی دے دنیا ماں تائی پو ماں نیالو اریلو اومینوارا موبو دنیا ماں جارو آنا یارو اریلو گا اومینوارا موبو ایمان اللہ میں کامیرو جنت کو یا ماں دالی فمن زو حضی علی النار و ادخل الجنت فقط فاغ اریلو دالی اومینے تو پی میں اللہ چنو دورے آلوں گو دن زگاری ہے پوما امیلوں نے دون چیمی نمو بازی ہیں